Okay, now diga social media so ba le so le ja no. What is social media? Social media ba dong se. Now you know Merriam-Webster definition point ra so yin forms of electronic communication through which users create online communication to share information, ideas, message and other content. So electronic ပုံစံတစ်မျိုးပေါ့เนาะဥမာကျွန်တော်ဆိုမေစာပို့တာအဲ့မှာ listen နဲ့ပို့ဒီအကူတာကိုသုံးပြီးအင်တာနက်ကနေပို့တာ electric mail email ပေါ့เนาะအဲ့လိုမျိုးပဲခုက communicate လုပ်တာပဲ user တွေက communicate လုပ်တယ်ဘာတွေလုပ်ဖို့တုံးဆိုရင် information တွေ share ဖို့ idea တွေ share ဖို့เนาะချင်းချင်းပို့တဲ့ message တွေเนาะတခြား content တွေအဲ့ share ဖို့အတွက်ဒီ internet online နဲ့တစင် communicate လုပ်တဲ့ပုံစံတစ်မျိုးကိုကျွန်တော်တို့ကအ social media လို့ခေါ်ခုကျမှ social media လို့ပြောရင်ဟိုနံပါတ် Facebook ကိုပဲပြည်ပြင်ကြတာပေါ့နော်အမှန်တော့ social media လို့ပြောရင် Facebook တွေမကပါဘူးအဲဒီ website တွေသူရဲ့ Facebook ရဲ့အရင်မှာပေါ်ခဲ့တဲ့ blog တွေပေါ့နော် blogger တွေ blogger website တွေဟိုအဲ့လိုမျိုးတွေပါတခြားတွေလည်းပါပါတယ်အဲ social media content လို့ပြောမယ်ဆိုရင်ဓာတ်ပုံတွေ video တွေ ebook တွေနော် infographic တွေခုနပြောတဲ့ blog တွေပါတယ်အဲ့ဒါတွေ social media platform environment တွေမှာသူရဲ့ format နဲ့တူပေါ့ဥပမာ Twitter ဆို Twitter YouTube ဆို YouTube အဲ့လိုမျိုးwordpress တို့လို website ဆွဲတာတွေတော့အများကြီးပါတယ်ဟဲ့နော်အဲ facebook တို့ instagram တို့အဲ့လိုမျိုးဝါတွေပါတယ် okay ဒီတော့အဲဒီသင်ခန်းစာတစ်လျှောက်မှာတော့ဒီ platform တွေကိုကျွန်တော်တို့ကလေ့လာရမယ်ပေါ့နော်အဲ social media platform တွေညာကျွန်တော်တို့က facebook တွေမကဘူးပေါ့နော်အများကြီးရှိသေးတယ် okay ဒီထဲမှာတော့တို့က linkedin ကိုလေ့လာမယ်နောက်ပြီးတော့အဲ twitter ကိုလေ့လာမယ် instagram ကိုလေ့လာမယ်နောက်ပြီးတော့ဓာတ်ပုံတွေကိုအဓိကဟိုဖြစ်တယ်အဲ့တော့ဒီ Instagram ရယ်နောက် Pinterest တည်းရယ်ပေါ့နော်အဲ့ဒီ social media တွေကျွန်တော်တို့ကဘယ်လိုအသုံးပြုမလဲဆိုတာကျွန်တော်လေ့လာကြမယ်โอเค